Hello, ladies and gentlemen, gang songka. My name is Wine Fogulo again from Santidicora.org. Xia tinga na ma chana ro a project le sarat lou pi lou lou khe de. A khu lo chaw wa server js ma code chu twa yime. So a myae mi yu shou ma so lo no. Lan exp exp iss abrac so bi lo chaw iq ii require aspect pi tha ma na. Pi ma chana ro wa led led ko tu wa ma ti u de. Ma ti u so chaw setting ko tchat twa me. Setting a ni bi lo chana ro wa da mai su lo or javascript တစ်ချက်သွားပြီ ECMS မှာ sales ကိုပြောင်းထားလိုက်ပြီးရင် apply လုပ်မယ် okay လုပ်မယ်ဒါဆိုသူသိသွားနိုင်မယ်နော်အဲ့တော့ကျွန်တော် expert object တိစောက်ပြီးွားပြီးပြီးရင်ကျွန်တော်ဘာ object တိစောက်မလဲ ဆိုတော့ app ဆိုပြီး object ကသူက expert ကိုမှ express express ကို expert constructor လမ်း ခေါ်ထားတာပေါ့နော်ပြီးမှကျွန်တော် scv ရဲ့ server တိစောက်မယ် server ကကျွန်တော် iqii require ဆိုပြီးတော့ http module ကိုခေါ်မယ် HTTP module ကကျွန်တော်ဒီမှာဟိုဥစားတစ်ခါလဲ node.js နဲ့တွဲပါလာတဲ့ module เนาะအမှကျွန်တော်တို့တစ်ချက်ကြည့်ကြည့်မယ် hi ဆိုတော့အမှကျင် HTTP module เนาะ HTTP error ပဲပါတယ်ဟုတ်ပြီနော်အဲ့တော့ HTTP module ကစာပါတွဲပါလာပြီးတော့ကျွန်တော်ဘာမှလုပ်ရမလို့ဘင်း create scv ရဲ့ server ဆိုပြီးတော့ကျွန်တော်က app ကိုလမ်းပေးထားမှာဒါမှမဟုတ်မသိဘူးဆိုရင် node.js တင်ရတာလေးလာနော်ပြီးရင်ကျွန်တော် pub ဆိုပြီးတော့လောတဲ့တော့ကျွန်တော် pub မလို့ပြ pub ကိုကျွန်တော် နောက်ပိုင်းမှာကျွန်တော် hogan template engine တွေပြီးတော့ asset file တိစောက်တဲ့ခါမှလုပ်မှာလေနော်ပြီးတော့ software iron ကိုတော့တစ်ချက်ခေါ်ထားမယ် software iron လည်းကျွန်တော်မလိုသေးဘူးပေါ့အဲ့တော့ရပြီကျွန်တော်ဒီထိပဲနော်အဲ့တော့ variable သုံးခုတိစောက်လိုက်တယ် app ရဲ့ abstraction server အဲ့ပေါ်နော်ပြီးမှ server ကိုကျွန်တော် listen line လောက်ခိုင်းမယ် listen line လို့တော့ server.listen listen ဆိုပြီးတော့ port number တစ်ခုကိုကျွန်တော်နားထောင်ခိုင်းလိုက်မယ်ဒီမှာ port BORD port လို့နော်အဲ့ port number ဘာလဲပြီးတော့ကျွန်တော်က lab ဆိုပြီးတော့ BORD port ကို port number 3000 လို့တက်မှတ်ထားလိုက်မယ် မနက် port number ကိုကျွန်တော် server ကို listen လုပ်ခိုင်းပြီးတော့ listen လုပ်တဲ့အချိန်မှာကျွန်တော်တို့ကအမှန်ရှိနိုင်တယ်အမှားရှိနိုင်တယ်အဲ့ဒါကိုကျွန်တော်တို့ကလာပြီးတော့ request နဲ့ response နဲ့လမ်းယူထားမယ် request နဲ့ response ရယ်ပြီးရင် error function လေးကိုကျွန်တော်သုံးလိုက်မယ်သုံးပြီးတော့ကျွန်တော်ကဒီမှာလာပြီး square bracket နဲ့ဆက်ရလောက်ဟော response မှာ render လောက်တာတော့ဘာလို့လုပ်မယ်နော်လောက်တဲ့တော့ကျွန်တော်ဘာမှမလုပ်ဘူး server sy console log ဆိုပြီး server site မှာပဲအဖြစ်ပြန်ထုတ်မယ် scv ရယ် server x running running on PORD port PORD port plus sign can ပြီးတော့ကျွန်တော်ကဘာလဲ PORD port number ပို့ပေးလိုက်မယ်နော်အဲ့တော့လက်ဒီ run ကြည့်အောင်ကျွန်တော်ဒါလေးအလုပ်ဖြစ်ရင်ကျွန်တော်အောင်တယ်ဒါလေးအလုပ်ဖြစ်အောင်လို့ဆိုတော့ terminal ကိုတစ်ချက်သွားမယ်ကျွန်တော်ကလာပြီးတော့ cv data ကို clear တစ်ချက် လုပ်လိုက်မယ်ပြီးရင် node command ကိုပဲခေါ်ပြီး node ကိုဘာလို့ run ခိုင်းမှာလဲဆိုတော့ server.js ကို run ခိုင်းမယ်ဒါဆိုရင် server is running on port 3000 လို့ပြနေနေမယ် အဲ့လို server run နေရဆိုရင်ကျွန်တော်ကအောင်မြင်တယ်ဒီတင်ခန်းသာနော်အဲ့တော့ဘာလို့လဲတော့ကျွန်တော်ကအခု ဘယ်နှ minute ရှိလဲ 9 minute ပဲရှိသေးတယ်ဟုတ်ပြီနော်ဘာလို့လဲတာလဲဆိုတော့ကျွန်တော်က server ကိုစပြီးတော့ run ခိုင်းလိုက်တာပေါ့ဗျာနော် server ကို port number 3000 run လိုက်ပြီ run လိုက်ပြီးတော့ client ကချိန်ချင်း port number 3000 လမ်းချိန်ပေါ့ server ကိုချိန်ချင်းလေဆိုပြီးတော့ကျွန်တော်ကဒီမှာ file node တစ်ခုတည်ဆောက်မယ်အဲ့ဒီ file folder တစ်ခုတည်ဆောက်လိုက်မယ် folder မတည်ဆောက်တော့ကျွန်တော် project a daily ပဲဆိုရယ်နော် file watcher ထည့်မယ် project a daily ပဲဆိုတော့ကျွန်တော်က right click ထောက်ပြီးတော့ javascript file မတည်ဆောက်လိုက်တော့ folder မတည်ဆောက်တော့ name ကိုကျွန်တော် route.js လို့ name ပေးလိုက်မယ် ပြီးရင်ကျွန်တော်က route လို့ပဲ name ပေးလိုက်မယ်နော်ဒါဆို route.js ရအောင်ပေါ့ route.js က two ခေါ်မယ်ဆိုတော့ module module ကို export export လုပ်လိမ့်မယ်နော်ဒါကဟိုကျွန်တော် task မရှင်းပြတော့နော်ဒါမိတ်ဆွေတို့သိပြီးသားရယ်နော်အဲ့တော့ module export လုပ်တာဘာလုပ်မှာလဲဆိုတော့ two ခေါ်မယ်ဆိုရင်သူက express.js ကိုတောင်းမယ် app ကိုလည်းတောင်းမယ် definition ဒီ module import လုပ်မယ်ဆိုတော့နော်ဒီမှာရလာတဲ့ app express နဲ့ app နဲ့တောင်းပြီးတော့ကျွန်တော် route တွေတိစောက်တော့မယ် lan audio route router ဆိုပြီး route လို့ပဲကျွန်တော်ပြောလိုက်ပါမယ် lab route ဆိုပြီးတော့ သူဘာလို့ တက်မှတ်မလဲဆိုတော့ expiss express ကရလာတဲ့ router လို့ တက်မှတ်ထားလိုက်မယ်နော် ပြီးမှကျွန်တော်က app ကနေရလာတဲ့မြ app.usu ဆိုပြီးတော့ ရလာတဲ့မြ data အားလုံးပေါ့ဗျာနော် ရလာတဲ့မြ ကျွန်တော်တို့ link တွေအားလုံး ပြီးတော့ route တွေအားလုံးကို lambda transfer လုပ်မယ်ဘယ်လို transfer လုပ်မှာလဲဆိုတော့ rd route ကိုကျွန်တော် ပုံမှန် disorder variable route ကိုနော် အဲ့ဒါဆိုကျွန်တော် transfer လုပ်ပြီဆိုရင် ရလာတဲ့မြ link တွေအားလုံးနဲ့ ပတ်သက်ပြီးတော့ a route ကနေ get to ပါလို့ သုံးလို့ရပါတယ်နော် နောက်တစ်ချက်ကျွန်တော်က route ကို force line နဲ့ get in ရခဲ့ဆိုရင် ကျွန်တော် ဘာလုပ်မလဲဆိုတော့ အဆုံးက error member function ကိုခေါ်မယ် require response တချို့က next part ထည့်တယ် ကျွန်တော် မထည့်တော့ဘူးနော် require response ရခဲ့ရင် ဘာလုပ်မလဲဆိုတော့ကျွန်တော်က data တစ်ခုကို အဖြေထုတ်ပေးလိုက်မယ် နောက်တစ်ချက် response ကို iscnd set ဆိုပြီးတော့ ဒီတရားကိုကျွန်တော်က home page လို့ပဲတက်မှတ်လိုက်မယ်နော် home page is render rendering လို့ကျွန်တော်ပြောလိုက်မယ်နော် အဲ့တော့ကျွန်တော်လက်တွေ့လာ run ကြည့်အောင် run ကြည့်ရင်ကျွန်တော်မှာလာပြီး terminal မှာ node node ကိုမှာ server ကို run ထားလိုက်မယ် server run ထားတော့ကျွန်တော်တို့မှာပြက်နေတဲ့အဲ့ဘာကြောင့်လဲ through error ဆိုပြီးတော့ server မှာ cannot find module တဲ့
အမော်ဂျူတစ်ခုကိုရှာမတွေ့ဘူးဖြစ်နေဆိုတော့ဗားတယ်လေအကျူတူရဲ့ဆာဗာအဲ့တော့ကျွန်တော်ကဘာကိုရှာမတွေ့ရဆိုတော့ booster module module အော် okay sorry ကျွန်တော်ကလမ်းပြီးတော့လမ်းမချိတ်သေးဘူးလीနော်ဒီ module export မှာ export တော့လောက်လာပြီးလမ်းမချိတ်သေးဘူးကျွန်တော်လမ်းချိတ်ပြီးလိုက်မယ်ဆိုတော့ဘာလုပ်မလဲဆိုတော့ require ရော one ဆိုပြီးတော့ route ကိုလည်း route route ကို require လောက်လာမယ် dot အမြင်ဆောင် route route.js ကို require လောက်တဲ့အတွက်ဘာတောင်းနေမလဲ express နဲ့ app ကိုတောင်းနေတယ်အဲ့တော့ကျွန်တော်ကလာပြီးတော့အဲ့မှာပါရာမီတာအနေနဲ့ EXPI Express နဲ့ App ကိုလမ်းပို့ပြီးမယ်နော်ပြီးမှကျွန်တော်လာပြီးနောက်တစ်ခေါက်လာပြန် run ကြည့်လိုက်မယ်ဒီမှာလာပြီးနှုတ်မှာကျွန်တော်ကSCF server လို့တစ်ချက် run ထားလိုက်မယ် server လို့တစ်ချက် run ကျွန်တော်ပြန်နာတက်နေတယ်ပါလေ module run ဆိုပြီးတော့အခုကျွန်တော်ပြန်နာတက်တာကိုတစ်ချက်ကြည့်မယ်ဆိုရင် module module.export raw rud dot express expi ss express စလုံးပေါင်းမှာနော်abs.router ဆိုပြီးတော့ချက်ခေါ်ထားနောက်တစ်ခေါက်ပြန်ပြီးကြိုးစားကြည့်မယ်။ဘာမှားရလဲเนาะ okay server run လုပ်နေပြီဒီမှာစလုံးပေါင်းမှားရတယ်เนาะ server run လုပ်နေဆိုတော့ကျွန်တော်ဒီမှာ local host ကနေလာပြီးတော့ lcn local host ရဲ့ port number 3000ကိုကျွန်တော်ခေါ်ကြည့်လိုက်မယ်။ဒါဆိုရင် home page is rendering လို့ပြနေတယ်။ ds server home page render လုပ်နေလို့เนาะအဲ့မှာကျွန်တော်က we are just testing လို့ပြောင်းလိုက်မယ်။ we are just tsdng testing လို့ပြောင်းလိုက်မယ်။ပြီးရင် server control scene နဲ့နှိပ်ပြီးရက်မယ်။ပြန်ပြီးရင်ကျွန်တော်အဆုံးကဘောကွန်မန်းမယ်ဆာဗာရောင်းနဲ့ကွန်မန်းကိုပြန်ကောင်းမယ်ဒီမှာနောက်တစ်ခေါက်ပြန်လာရောင်းရင် UI gel testing ကိုပြရအောင်နော်အဲ့တော့ဒီအစ်စ်မှာကျွန်တော်အောင်မြင်တယ်လို့ပြောလို့ရတယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်လိုချင်တဲ့ route တွေလည်းဖန်တီးပြီးဝါကြီးပြီးရင်ဥမာဆာဗာရော GS လည်းဖန်တီးပြီးဝါကြီးနော်ချောင်းမလို့ဆိုကျွန်တော် route မှာတစ်ခုမဲဆွေးလို့အပူပြရမယ်ခဏကြာပြန်ဖြတ်ပါနော် route.get ဆိုပြီးတော့ကျွန်တော် home page ကိုညွှန်းမယ်ပေါ့ home page ကိုခေါ်ခဲ့တယ်ဆိုရင်အဲ့ဒါဆိုကျွန်တော်က request နဲ့response ပေါ်ပြီးတော့ error function လေးကိုပေါ်လိုက်မယ်ပြီးတော့ကျွန်တော်က response.rend ရ random မဟုတ်ဘူးစမ်းမယ်ကျွန်တော်က urgeddtdtg getting home page လို့ပြောလိုက်မယ်နော်ပြီးတော့ကျွန်တော်က semi colon တစ်ချက်လောက်ပေးလိုက်မယ်ပေးပြီးတော့ကျွန်တော် server ကို notify ပြန်ပြီးတော့ရက်မယ် control c နဲ့ပြီးရင် x server ကို notify ပြန် run လိုက်မယ် run ပြီးတော့ကျွန်တော်ဒီကနေတစ်ချက်လာပြီးတော့ဟာရစ်ဆာချိုင်းတော့ဦးရဲ့ just testing ပဲပြနေဦးပါပဲဒါပေမဲ့ကျွန်တော်လိုချင်တာဘာလဲလဲကျွန်တော်လိုချင်တာဟာလာလေးလိုချင်တာ home page ကို message လိုချင်တာအဲ့ဒါဆိုကျွန်တော်ကဘာလဲ port number 3000မှာ home page ဆိုရဲဒီကျွန်တော်ဟို route ကိုညွှန်ပေးလိုက် enter ခေါ်ရင် you are getting home page လို့ပြနေလိမ့်မယ်အဲ့တော့ဒါမျိုးဆိုနည်းနည်းတဘောပေါက်တော့ပြီကျွန်တော်နောက်တင်ကစားမှာဆက်မယ်ဒါကတော့လွယ်လွယ်လေးပဲလုပ်သွားလေးကျွန်တော်နော် main message ကို share ကျွန်တော်တင်ကစားတွေကိုလိလာခဲ့ပြီးတော့ share ဆိုတော့ကျွန်တော်ဒီတင်ကစားတွေလေအဲဒီတင်ကစားတွေကိုလေ့လာခဲ့ပြီလေဒီ angular 4 node.js တင်ကစားကိုလေ့လာခဲ့ပြီဆိုတော့ဒါကျွန်တော်ပြောနေမိတ်ဆွေကြီးတောင်းကြီးရှင်နေအောင်ပါနော်အဲဒီတင်ကစားတော့ပဲနောက်တင်ကစားမှာကျွန်တော် server ထပ်